၎င်းစင်းကောက်ယူဖို့အစိုးရဘက်ကကြိုတင်ပြင်ဆင်ထားပေမဲ့မင်းလာမြို့နယ်တိုင်းရင်နံမော်တွေကလက်ရက်တွင်ရင်နံလူသားတွေနဲ့ဈေးဝယ်ရောင်းချနေသူတွေရဲ့စည်ရင်အတိအကျရရှိဖို့တော့ခက်ခဲလိမ့်မယ်လို့ရင်နံမော်ထဲမှာနေထိုင်နေသူတွေကပြောပါတယ်။အဲကျွန်တော်တို့ဒီမှာတကောင်စင်းကောက်မယ်ဆိုလို့ရှိရင်ဘောနော်ဒီဘယ်သူကဘလို့ဝင်းကောက်ဖို့ဆိုတာအခက်အခဲရှိပါတယ်။ဒီမော်ထဲမှာလူတွေကထောင်နဲ့တောင်းနဲ့ချီရှိနေတဲ့ခန်းကဏ္ဍမှာဘလို့လဲဆိုတော့ဒီမှာကရက်ွက်လို့ပြောမှဆိုရင်ရက်ွက်လူကြီးမရှိဘူးနော်။အုတ်ချုပ်ရေးမူကဆိုရင်အုတ်ချုပ်မူကိုရေးမူကခိုင်ပြဲထားတာမဟုတ်သေးဘူးလေ။ဘလို့ဘလို့ကောင်းရမယ်ဆိုတာကျွန်တော်အနေနဲ့နားအော်ပြောတာစဉ်းစားလို့မရသေးပါဘူး။ဒီနောက်ဆုံးတနေ့ခြုံပြီးတော့ကျွန်တော်တို့ဒီလောက်ပြောရမယ်ဆိုရင်တော့ကြေးဝါလူကြီးကနေမှအာမခံပြီးပဲလက်ောက်ပေးမလား။ဒီမြို့နယ်နဲ့လားမြို့နယ်ရပဲရဲစခန်းနေရပဲစင်းပြီးတော့ဝယ်စင်းနေဆင်းကောက်မလားတော့မပြောတတ်ဘူး။တိုင်းဒေသကြီးတွင်းမှာတကောင်စင်းကောက်ယူဖို့အစိုးရဖွဲ့အနေနဲ့တိုင်းစင်ခရိုင်စင်ကြီးကြပ်ရေးယုံတွေဖွင့်လှစ်ဆောင်ရွက်နေတယ်လို့မကွေးတိုင်းဒေသကြီးလူမှုကြီးကြပ်ရေးလက်ထောက်ညွှန်ကြားရေးမှူးဦးရဲရင်သိန်းကအခုလိုရှင်းပြပါဗါတယ်။အဲ့ဒီရေနံမော်နဲ့ပတ်သက်လို့တော့ကျွန်တော်ကဒီလူမှုအဖွဲ့အစည်းနဲ့လူတွေကျွန်တော်တုံ့မှုရှိခဏလာနေကျွန်တော်တို့ဒီဝေးတိုင်းတိုင်းလိုက်ချောပါလူငယ်နိုင်တယ်ပေါ့လေ။အဲကျွန်တော်တို့အဲ့ဒီလူမှုဖွဲ့စည်းရနေပြီးတော့လူငယ်150ကျွန်တော်တို့အခုဒီမေးမှုမှာကျွန်တော်တို့စီးရင်ခေါက်တင်တာကိုစီးရင်စီးရင်ခေါက်တင်တာကိုပေးနေတယ်။အဲ့တော့မေးမှုဆက်တော့မှာကျွန်တော်29ရက်နေ့ကိုတတိယကောက်လိုက်ပြီးတော့မှပြီးသွားတယ်ဆိုရင်30ရက်နေ့မှာဆိုရင်အဲ့ဒီလူမှုဖွဲ့စည်းရခုနစီးရင်စီးရင်ခေါက်150ကိုကျွန်တော်တို့ဒီမင်းလာပဲတည့်ရနေမင်းလာပဲရွှေအဲ့မှာရှိနေရင်းနံပါတ်ပါကျွန်တော်တို့ကောက်မှုစီစဉ်တာအခုတော့ရင်းနံလက်ရက်တွင်းတွေရဲ့ရင်းနံသွန်းနှုံကြဆင်းလာတာကြောင့်အနေနဲ့ရက်ရက်ကရင်းနံလာရောက်တူးပေါ်သူတွေအနေနဲ့ကိုယ့်နေရက်ကိုပြန်သွားသိရင်ပြန်သွားဖို့ပြင်ဆင်ထားတယ်လို့ရင်းနံမော်တွေကဈေးတယ်သူကပြောပါတယ်။အဲခုဈေးရောင်းကိုပြတ်ပြီးတော့ဒီမှာလာလုံတယ်။အဲပြောလို့တော့မရသေးဘူး။ချင်းနေကနည်းနည်းရော့လာပါဘူး။ကတိတ်မဟုတ်ဘူး။ရင်းလုံမဟုတ်ဘူး။ဒီတိုင်းလေးနဲ့မြဲနေလို့နေပြောပါတော့မမြဲတော့မနေတော့ဘူး။ကိုယ့်ရောက်ကိုပြန်ဈေးရောင်းအောင်လက်တော့ကာလာမှာရေပန်ရှင်တွေကကိုမြေပေါ်မှာရင်းနံတူးခေါ်တဲ့မှော်လုသားဆင်းကိုပြုစုထားပေမဲ့ခေါင်းဆင်းမှန်တကယ်ကောက်ယူတဲ့အခါမှာလူဝင်လူတဲ့အပြောင်းလဲတွေကြောင့်လူရည်စင်အတိအကျရဖို့တာဝန်ရှိသူတွေအနေနဲ့ဒုစရိုက်ထားလုပ်တင်တယ်လို့ဒေသခံများကပြောဆိုနေကြပါတယ်ခင်ဗျာ။